You will see if you go to Laos, if you go to Thailand, if you go to Vietnam. Lao, Thai, Vietnam, and Cambodia are the same type of businesses. Maybe there is something different from the other side. ညီမပြည်မှာတော့မရှိသေးပါဘူးကျွန်တော်ရဲ့အီးမေးလ်ကျလို့ပဲပြောပြောအခွင့်အလမ်းလို့ပဲဆိုဆိုညီမလူမျိုးတွေကိုဒီလိုဝန်ဆောင်မှုမျိုးပေးချင်တာပါဒီတော့အင်ဂျင်နီယာနိုင်ငံတွေနဲ့သူကြီးတဲ့အစံတန်းတွေကိုလည်ညင်ချင်ပါတယ်ဒီနေဘာဆိုမိုင်းနေမ်အဲလက်စ်ကျွန်တော်နာမည်ကအဲလက်စ်မလစ်ပါကျွန်တော်နာမည်ကရုရှားအဖေကတော့အဇာဘိုင်ဂျန်လို့ခေါ်တဲ့တိုင်းပြည်တည်တည်လေးကဖြစ်ပါတယ်
as a telecom consultant. ညီမပေးပွိုက်ကုမ္ပဏီကငွေပေးချေမှုတွေကိုအလိုလျောက်လုပ်ဆောင်ပေးတဲ့ vending machine လုပ်ငန်းတွေမှာအာယုံစိုက်လုပ်ကင်နေပါတယ်။အခုခမားနောက်မှမြေတွင်းနေရတဲ့စက်က software နဲ့ hardware တွေကိုကျွန်တော်တို့ company ကတည်ဆောက်ပေးထားတာဖြစ်ပါတယ်။ဒီစက်တွေကနေဖုန်းဝေဖြည့်တာ ESC မီတာကပေးတာဒီဘုံငွေပေးတာဗစက်ကားလက်မှတ်ဝယ်တာတွေ internet ဘေးပေးဆောင်တာတွေကိုလုပ်လို့ရပါပြီ။အခွင့်အလမ်းတွေကတော့ဒါထက်အများကြီးပိုပါသေးတယ်။အကယ်၍ကျွန်တော်အနေနဲ့ကားဝယ်ထားတဲ့ချင်းငွေတွေအိမ်ဝယ်ထားတဲ့ချင်းငွေတွေကိုလာစဉ်ပြန်ပေးဖို့ဘန်နီကိုသွားစီရမလို့ပဲနဲ့ကိုယ့်ရဲ့အနီးအနားမှာရှိတဲ့ Paypoint ဆက်တွေစီကိုသွားလိုက်ရုံပါပဲ။တန်းစီစီရလည်းမလိုဘူး။ဗစကားစီးဖို့လည်းမလိုတော့ဘူး။အချိန်လည်းမကုန်တော့ဘူးပေါ့ဗျာ။ I don't actually go to the bank. Myanmar has 12 to 14 large cities.မြန်မာနိုင်ငံမှာလူဦးရေတသိန်းအထက်ပိုများတဲ့မြို့ကြီး12မြို့ကနေ14မြို့ထိရှိတယ်လို့သိထားပါတယ်။ကျွန်တော်အနေနဲ့ရန်ကုန်မန္တလေးနေပြီးတော့စတဲ့မြို့ကြီးတွေကနေစတင်လုပ်ဆောင်သွားမှာဖြစ်ပါတယ်။အခုပြီးတစ်ခုပေါ့ကျွန်တော်အနေနဲ့မြို့ပြလူဦးရေအကုန်လုံးကိုလွှမ်းခြုံချင်ပါတယ်။မြန်မာပြည်ရဲ့ဒီမိုကရေစီတိုးတက်မှုနဲ့စီးပွားရေးတိုးတက်မှုတွေကြောင့်ကျေးလက်ဒေသကလူတွေဟာမြို့တွေကိုပြောင်းရွှေ့လာနေကြတာတွေကပိုများလာပါတယ်။ Can you tell us your future? နားခဲ့ရဲ့စီးပွားရေးအစီအစဉ်ကိုပြောပြပေးနိုင်မလား။Currently we are working with the telecom company တွေ band တွေနဲ့ mobile money operator စတဲ့စီးပွားရေးလုပ်ငန်းအချင်းချင်းမှာပဲကျွန်တော်တို့ဝန်ဆောင်မှုပေးနိုင်ပါသေးတယ်။ကျွန်တော်တို့ရဲ့ band နိုင်ငံကတော့ Paypoint ဆက်အလုံးပေါင်း1,000-2,000 လောက်ကိုနှစ်နှစ်ထဲမှာပြည်တွင်းမှာတက်ဆင်သွားဖို့ဖြစ်ပါတယ်။ကျွန်တော်တို့ပြည်သူတွေကပေးပေးဆောင်တဲ့အခါမှာပဲဖြစ်ဖြစ်ဖုန်းဝေဖြည့်တဲ့အခါမှာပဲဖြစ်ဖြစ် mobile ပတ်စံအိတ်ထဲငွေဖြည့်ခြင်းရယ်ပဲဖြစ်ဖြစ်မိဘတွေရှိကိုငွေပို့ပေးတဲ့အခါမှာပဲဖြစ်ဖြစ်အဝေးကြီးကိုသွားစီရမလိုတော့ပါဘူး။Can you tell us your challenges, your difficulties that have you been? ရင်သွေးမြင့်ခမရလုပ်ငန်းစတော်ကတွေ့ကြုံရတဲ့အခက်အခဲနဲ့ဆင်ခုံစရာတွေကဘာတွေလဲ? Previous 3 years ago, I have not been facing any. ကြီးကြီးမားမားတော့မရှိပါဘူး။တခြားစီးပွားရေးတွေဆုံးတီထွင်နေကြုံတွေ့ရတယ်လို့မျိုးပဲ။အရေးကြီးတဲ့ချက်တစ်ခုကခမရမှာရှိတဲ့စေကူးကိုရောင်းတက်ဖို့ရဲ့လူတွေကိုအဲ့ဒီစေကူးအကြံဉာဏ်ပေါ်သဘောကျလာအောင်လုပ်ဖို့ကလည်းလိုအပ်ပါတယ်။ You need to, I need to sell that idea. You need to convince people of that idea.So some people talk about a ချို့ကတော့ဤပညာကိုဖားခုန်ကူတယ်လို့ပြောကြတယ်ဟုတ်ပါတယ်ဖြစ်နိုင်ပါတယ်ဒါပေမဲ့ဘယ်လိုစဉ်းစားတွေးခေါ်ပြီးတော့ထိထိမိမိခုန်ကူကြမလဲဒါကမေးစရာပါကျွန်တော်လည်းမသိဘူး